ဆက်ကိုဘုနှစ်နန္တော်လာဇန်တဆက်၃ရက်ညချန်ကားလခန္ဓာကြီးမိနစ်30ချိန်ကစတင်လို့ပေါင်းနေမြို့ဇမ္ပါလီကုံမျိုးစုံရောင်းဝယ်ရင်မိသားတစုဓမ္မဒါနပြုသည်ဖြင့်ဆင်ခြင်းပါသောဓမ္မတပင်ကိုယခုအခါမေတ္တာအသီးသမေတ္တာပဏနာနဲ့စတင်ဖွင့်လှစ်ပါပြီ ဓမ္မသဘင်ပွဲသို့အခင်ရောက်ရှိလာခဲ့ကြကုန်သောတရားချက်ခင်သူတော်ဆင်ပေါင်းတို့နှင့်တကွသုံးဆယ်တပုံးအယဆယ်မြေနာအနန္တစัจ မေတ္တာကတွေးဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီ။ဓမ္မသဘင်စတင်ဖွင့်လှစ်ပြီးဆိုတဲ့အချိန်မှာရှင်သာရိတ္ထဘုရားဆယ်မိနစ်အလုံးမှာရောက်။ဤနေ့ညဘုန်းကြီးတို့ဟောပြီးတော့မနေ့ကသတ္တလဇံ၁၄ရက်မှာနော်ဖြူမဟာဓမ္မဂရိကဆရာတော်အရှင်သရပတိ နောက်တကနတ်တော်လပိလေးကျတော့ဒီလိုကျရပွဲဘုန်းကြီးတို့ရဲ့တပည့်အရှင်ပညာနန္ဒဒါလပိရောတရက်တိကျတော့ဘုန်းကြီးတို့ရဲ့တပည့်ဒေါက်တာအရှင်အိန္ဒကဒေရဝါဒတက္ကသိုလ်ကတိကဒါနတ်တော်လပိရောနရက်ရောပြန်တော့အရှင်စေကိန္ဒ လည်းပဲဒေါက်တာအရှင်စေကိန္ဒပဲပြီးတယ်သူလည်းရပြီးသွားဆရာနောက်ဟောမယ်ဘုန်းကြီးလေးပါးတောင်းချီပြုဆရာတော်ရဲ့ဤလိုကျယ်တဲ့ဘုန်းကြီးဤလိုရှင်အိန္ဒကရဲ့ဓမ္မဒုဒ္ဒအရှင်စေကိန္ဒရဲ့နောက်ဟောဖို့၅ပါးရှိသေးတယ်အဲ့တော့ဟောမယ်အရှင်မြတ်တွေက၅ပါးလည်းဖြစ်တယ်ဘုန်းကြီးတို့အောက်အသက်လည်းအများကြီးငယ်တယ် အဲ့ဒါကြောင့်သူတို့များများဟောဖို့ဘုန်းကြီးတို့ကခြံထားခဲ့ပါတယ်ကြီးသားတဲ့ဘုန်းကြီးဆိုတော့နည်းနည်းပဲဟောတရားဆိုရင်တုံမကောင်းတယ်ဆိုတဲ့လူတချို့ရှိတယ်လေတရားဆိုရင်ချုံမကောင်းတယ်တဲ့ချုံသိကျတဲ့လူကစည်းလို့ဖြစ်တာအဲ့ဒီစည်းလို့ကမှကိုလိုအေးအေးချမ်းချမ်းဆိုကြကြပဋ္ဌာန်းနိုင်ဘူးခဏခဏထထသွားတယ် အဲ့လိုလူတွေကတောင်းဆိုတာဇာတော့တရားဆိုတူပါကောင်းပါပြည့်လို့တပည့်တော်ကစည်းလို့ရှိတယ်တဲ့ခဏခဏသွားတယ်အဲ့ဒါအဲ့လိုလူကြီးတွေအတွက်ပေါ်လေစတတ်စပယ်ရှယ်တရားเนาะအကြမ်းမလေးမဟုတ်ဘူးနဲ့ဥပဇာကင်းပြီးမယ်ဘုရားကတော့ဝဲရကပ်ပြီးပြီเนาะကပ်ပြီးတာပိုင်ပြီးပါပြန်ယူလို့မရဘူးအဲ့ဒါအလသာတရကားတွေနှလုံးသွင်းဖို့ဆင်ခြင်ဖို့ဓမ္မကထာတစ်ခု ဘုန်းကြီးတို့ကေနာယံပကတောသတ္တကုဝံသတ္တသကာရကောကုဝံသတ္တသမုပ္ပန္နောကုဝံသတ္တနိရောဇတိအေယိဩရှင်မဝဇိရာကေနာယံပကတောသတ္တဒီသတ္တဝါလေးကိုဘသူ ဖန်ဆင်းထားသလဲကေနယံပကတောသတ္တကုဝံသတ္တသကာရကောသတ္တဝါတွေကိုဘသူပြုလုပ်ထားသလဲကောဝသတ္တသမုပ္ပန္နောဒီသတ္တဝါတွေဘာကြောင့်ဖြစ်သလဲကောဝသတ္တနိရောဇတိဒီသတ္တဝါတွေဘာကြောင့်ပြည့်သလဲ ရိသရေမေကောပဲနဲ့ခုကြအဲအဲ့ဒါဝရဝရလောက်လာရင်ဘုန်းကြီးကခက်မြတ်သိမ့်တယ်ကေနယံပကတောသတ္တောဒီသတ္တဝါတွေကိုဘသူပြုလုပ်ထားတယ်လဲကောဝသတ္တသကာရကောသတ္တဝါတွေကိုပြုလုပ်သူဟာဘသူများလဲ
Who create the world of being body? That do alogaji, badu panzendale. Who is the doer of this being of the world? That do alogaji, pilo thu. Pali salonga ro karaka. Pali salone biyoji bala. Karaka sura pilo thu. Ere doer lule kore, maker lule kore. Hazendu solution of creator. Tata laga jigo, badu lo the le, badu panse the le. Hazendu, badu miale, creator ha, badu le. Migo. Binagari, that dwari bajam, pshit the le, that dwari bajam, piet the le, dilo. My pshita, oido breda, that they josia, blue. เยซูราเลก็ตีล่วยเอาเนเนลีပြောပြမယ်သီရာဝုကြီးသိစဉ်းစားမနေနဲ့သီရာဟာတာပြတ်တာအမှန်ပဲပေါ့သို့တော့သီလဲအောင်တလုံးလောက်ပြိတ္တာကြီးကျွန်တော်တို့မြန်မာနိုင်ငံတော့မှာเนาะရေကျင်းမှုအမွေနှစ်တို့ရဲ့စုဝေးရဖရာပထုထောင်ပေါင်းများစွာဒုနဲ့စုဝေးပြီးတော့ဒီရီမြို့ဟောင်းကြီးအဖြစ်ခြံနေခဲ့ ဒီကမှာလောကရှိဟောမြန်လို့တဲ့လူတွေလာလာပြီးတော့ကြည်ကြတယ်မြို့ဟောင်းတစ်ခုဟာเนาะဟိုပြေကနေပြီးတော့အထက်နည်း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 တက်သွားလဲလို့ရှိရင်ခြောက်ရည်တဲ့ကြောင့်ဟိုဘက်နာကြတော့တွေ့လိုက်ဘုရားတွေအများကြီးပဲပါခေါ်လာပကံเนาะအဲ့တော့ပကံဆိုတော့ဘုန်းကြီးတို့ပရိသတ်ကချဲ့ချင်းမိဖို့ကြောင့်လဲရောက်သွားတာပေါ့ဇလုံးတွေအိုးတွေကွက်တွေပကံတွေ အဲ့ဒီဩခွဲပကံတို့ရဲ့နာမည်ဟောဘူးဗျာတို့ရဲ့နာမည်ရင်းကိုမှတ်တာပြူကံခေါ်ပြူကံပြန်ခေါ်လိုက်ပြူကံပြူကံနော်ဂမ်ဆိုတဲ့စလုံးကဂမ်ရဲ့ရေးချမှတ်တဲ့ဂမ်အဲ့ဒါဂါမဆိုတဲ့ပုဂ္ဂိုလ်ပုဂ္ဂိုလ် အဲ့ဒါတခြားစလုံးနဲ့မဖလဲတော့ဘဲနဲ့ဂံလို့ပြောလိုက်တာနဂရဆိုတဲ့ပုဂ္ဂိုလ်နဂရံနဂံနခွန်နဂိုအမျိုးမျိုးပြောတယ်ထိုင်းနိုင်ငံမှာဆိုလို့ရှိရင်နခွန်လို့ပြောတယ်နဂရအဲ့ဒါကလေးပြည်မှာဆိုလို့ရှိရင်နဂရဆိုလို့ရှိရင်နော်ကိုပုံမှာကိုသိနာကိုသိ နာယောဆိုတဲ့ကုသနာယောဆိုတဲ့မြတ်စွာဘုရားပရိနိဗ္ဗာန်ဆံတဲ့ဥစ္စာကိုဒီကနေ့ဒီခေါ်တဲ့ကိုရှိနာဂရနာဂရဒီလိုခေါ်တယ်အဲ့ဒါနဂရဆိုတာဘာလဲဆိုမြို့အဲ့ဒါမြို့ပဲရာမမင်းကြီးနေသွားတဲ့နေရာဒီကနေ့ရွာလေးရှိတယ်ဟဲ့ဒါကိုရာမဂါမလုံမဏီရဲ့ဟိုးအရှိဘက်မှာမင်း60လောက်ဝေး ရာမဂါမယောကြည်ပါလားရာမဂါမအေးကောလိယမင်းမျိုးရဲ့အစရာမမင်းညဇာဗျာရဲ့အမိအမျိုးဟာအဲ့ဒီကဆင်းသက်တယ်အဲ့ဒီရာမမင်းကြီးနေသွားတဲ့ရွာလေးကိုလုံမဏီကနေဟိုးအရှိမ60ဆက်သွားရင်ဒီကနေ့တွေ့တယ်ဒါပေမဲ့ရှာရှာပို့ပြီးသွားတဲ့လူသိမ်းမရှိပါဘူး အဲယုတ်ကြီးကြီးကြီးရှိတယ်နေရာကြည့်ပြီးလှက်ပါပြီအခုပေါ့စိပေါ့ဦးချပြီးတော့သွားကြတာဘုရားဘူးတွေကဘုန်းကြီးတို့ကအဲ့ဒါတွေလိုက်ရှာတယ်အဲ့ဒီမှာဇေရီဟောင်းကြီးတခုရှိတယ်ညဇောပြပရိနိဗ္ဗာန်ဆံဓာတဝေစုရှစ်ပုံပုံတော့အဲ့ဒီရာမယွာကလူတွေတပုံရတယ်ဆိုတာဓာတဝေကမ်းမှာပြန်နားထောင်ကြည့်ဘုန်းကြီးတို့ဟောတာ အဲ့တော့ဗျာရလေဆိုတာရာမမင်းကြီးနေသွားတဲ့ရွာကိုရာမဂါမဒါပေမဲ့ကလေးပြီမ
ma ram gam lo dilo ikore ya rama go ram gama go ro gam nago pao go ro galatan ne ben ne ko ram gam sama le lo hla shanti le lo ko ji ya no ram gam eh melo saka ne melo kho da thi ya nga ro ya thi le hla ram gam အဲ့ဒါတွေအများကြီးမှာများကြီးပဲအဲ့ဒါလိုပဲပေါ့ပြူတို့ရေရွာပြူကံမကိုဒီမှာပါခေါ်မှာလေပြူကံပေါ့ဗျာပါခေါ်မှာလေပြူကံပြူကံကနေပကံရှိတာပါပဲနောက်စလုံးမပြည့်ရင်ကံကောင်းတယ်ပါဒီမှာလေးကအဲ့လိုပါစပြားမှာခေါ်ရင်ခေါ်ရင်နာမည်တွေပြောင်းပြောင်းပြီးတော့ပြက်ပြက်ကော ပြုကံပြုလို့မျိုးတွေရဲ့ယွာကြီးကိုပါခေါ်တယ်ပြုကံအခုပြုတွေဘယ်နှစ်ယောက်ရှိသေးလဲပကံသွားကြည့်ရှိသေးလားရှိပါဘူးဟေနာယံပကတောသတ္တံဟာရိသတ္တဝါတွေကိုဘသူပြုလို့တယ်လဲကောဝသတ္တသကာရကောသတ္တဝါတွေကိုပြုလို့တာဟာဘသူများလဲ ကောဝန္တတောသမုပ္ပန္နောတဲ့သတ္တဝါတွေဘာကြောင့်ဖြစ်တယ်လဲကောဝန္တတောနိရောဇတိသတ္တဝါတွေဘာကြောင့်ပြည့်စည်တယ်လဲလူလူမျိုးတွေရှိသေးလားရှိပါဘူးဗျာဘုရားမျိုးတွေတဲ့တိတ်ကြမျိုးတွေလည်းမနေရှာမရမယ်ရာမမင်းကြီးရဲ့အမျိုးเนาะရာမလူမျိုးတွေလည်းပဲဟိုမှာတပိလို့ဒေဝရှာလို့မရ နာယံပကတောသတ္တံအဲ့ဒီအသာပြောင်းမသွားစေအောင်ဘုဒ္ဓထိန်တာမလိုအပ်တဲ့မိပိတ်တာကေနာယံပကတောသတ္တံတတ္တဝါတွေကိုဘယ်သူပြုလုပ်ထားသလဲပြုလူမျိုးတွေကိုဘယ်သူလုပ်သလဲရမ်ကံရဘလူမျိုးတွေကိုဘယ်သူလုပ်သလဲတဲ့ချလူမျိုးတွေကိုဘယ်သူလုပ်သလဲအဲ့လိုရှောက်မေး Who create the wall of being? Go on that, that, ပြည့်စည်ကုန်ကြတယ်လေမေကုန်ပရိသတ်ရေလေးခုပြစ်ပါတယ်တတ္တဝါတွေကိုဘသူပြုလို့သလဲတတ္တဝါတွေကိုပြုလို့သူဟာဘသူလဲဒီမေကုန်နှစ်ခုပဲမဲ့တူတူပဲဒါတေကကုဝန္တတောသမုပ္ပန္နောတတ္တဝါတွေဘာကြောင့်ဖြစ်တယ်လဲကုဝန္တန္တောနိရောဇတိတတ္တဝါတွေဘာကြောင့်ပြည့်စည်တယ်လဲ တတ္တဝါတွေကိုဘသူဖန်ဆင်းတယ်လဲတတ္တဝါတွေဘာကြောင့်ဖြစ်တယ်လဲဘေကောပရိသတ်နားလည်သွားကြပြီเนาะအဲ့ဒီမေကောကိုဘသူမေးတယ်လဲလို့ဆိုရင်ပရိသတ်ရေမနတ်မေးတာတဲ့ပြောဘသူမေးလဲမနတ်ကတရားသိခြင်းလို့တရားနာခြင်းလို့မေးတယ်တော့မထင်နဲ့ มานะโซเรตัตวะหาเตยโหราผู้ผู้โหเรปกโกก็ตัวจ่องเลยสิ้นซะจิเลยพยาป่วนน่ะไม่ป่วนเด้เกินแต่มาป่วนพี่อ๋อโซลาน้อมเสร็จไปแล้วตัวเป้หมดล่ะป่วนกันนี่เซเซลีพยาพี่เนาะไม่อยากอ๋อน้อมเสร็จวนไปแล้วตัวเป้น้อมพยาพี่พี่ได้น้อมเลยเป้ดอกชอกเชียนเน้นไล่ไปแล้วน้อมเสร็จไปนี่ล่ะ9 အဲ့တော့မြတ်စွာဘုရားကဘယံကိုလဲကြောက်တယ်တရားလဲကြောက်တယ်အဲ့ဒါကြောင့်ဘယံနဲ့တရားကိုကြောက်တဲ့အတွက်ကြောင့်မလို့တနည်းဆိုရင်တော့ဘုရားတရားကိုမလိုလားတဲ့အတွက်ကြောင့်မလို့ဒီလိုမေးခွန်းမျိုးမာနမေးတယ်ဆိုတဲ့ကိစ္စမှာတရားနာခြင်းလုံးလို့မေးတယ်တော့မဟုတ်မိပါနဲ့တဲ့ဘာကြီးပဲချင်းတဲ့မေးတယ်လဲဆိုရင်ပရိသတ်ရဲ့အဓိပ္ပာယ်က change out တဲ့မေးခွန်း
ပါမေကောဘသူကိုချင်းချောက်တယ်လဲလို့ဆိုလို့ရှိရင်ပါရအောင်ဝဇိရာထေရီပြောဝဇိရာထေရီဗမာတို့တော့ပြောနေကြကားတော့ဝဇိရာလို့ပြောလိုက်မယ်เนาะပြောပိုင်ခွင့်ရှိပါတယ်ပါဠိသဘောမှန်ကားတော့ဝဇိရာဝဇိရာဆိုတာစိန်ကိုဝဇိရာခေါ်ပြည်ကြီးတွေကတွေ့တဲ့ကြောက်တွေကြောက်တဲ့ကကြောက်တဲ့မှာအမန်ဆုံးအဆုရှာဆုံးကြောက်ဟာစိတ်နဲ့ပရမများတွေကြောက်စင်းနေဟောဟာအမန်ဆုံးအထက်ဆုံးအဲဒါကြောင့်ဟောဒီမှာယန္တမကြီးတပါသူ့ရဲ့ဘွဲတော်ကိုမှတ်ရအောင်ဝဇိရာထေရီပါများလဲဝဇိရာထေရီဘာမလို့ဖတ်ကြရင်စိတ်ထေရီဘောဟုတ်လားအဲ့တော့စိန်သွားတမြထဲမြဲသောဉာဏ်ရှိတဲ့ရဟန္တာမကြီးကိုဘာခေါ်လဲဝဇိရာထေရီသဘောရင်စိန်ထေရီစိန်ထေရီကဇေရွန်ကျောင်းအနောက်နားမှာအန္တဝန်တော်ဆိုတဲ့တော်အုပ်ကြီးတဲ့မနေ့ခတ်စောစောခံစောစားပြီးတော့တပည့်သင်္ကန်းထံအဲ့ဒီလူတွေရှောင်ဖို့ဆိုပြီးတော့တော်ကြီးတဲ့သွားနေတာစေရောင်ကျောင်းတဲ့တဲ့မနဲ့9နိုင်လောက်ဆိုလူတွေစီကားတယ်အဲ့ဒီစီကားတဲ့လူအိုကြီးအတွေ့မခန့်ညင်မှုအဲ့ဒါလူရှောင်ရအောင်ဆိုပြီးတော့တော်ကြီးတဲ့သွားတာစာလိုပြောအောင်ပရိသတ်ရဲ့ဝိဝေကဒုက္ခအလုံးငါတဲ့ဒါကစာစကားပြောဘာဒုက္ခဝိဝေကဆိုတာလူသူလေးပါကင်းပြီးတော့တယောက်တည်းနေရတဲ့ချမ်းသာကိုဝိဝေကဒုက္ခခေါ်တယ်ကြိုက်တတ်ရင်အဲ့ဒါချမ်းသာတယ်မကြိုက်တတ်ရင်တော့လူသူလေးပါမရှိတယောက်တည်းဆိုသိပ်ပြင်းမှာပေါ့ဗျာအဲ့တော့ကာယဝိဝေကောတိကနာသေကဏိကဝိနောတေတိကာယဝိဝေကောတိကာယဝိဝေကဆိုရာဟာကနာသေကဏိကလူတုပရိဒနပေါင်းသိတွေကောဝိနောတေတိပဲပြောက်ထားတယ်လူတို့ပြိသနဲ့အပေါင်းသင်းတယ်ကောဖဲပြီးတော့တယောက်သေးနေတာကိုဘာဝိဝေကခေါ်မလဲကာယဝိဝေကခေါ်ကြည့်ပါကာယဝိဝေကအာရမဏသင်္ကနိကဝိနောတေတိစိတ်တဝိဝေကစိတ်တဝိဝေကဆိုတဲ့ကစိတ်ရဲ့ပေါင်းဖို့ဖြစ်တဲ့အာယုံ၅ပါးကိုဖဲပြီးတော့တအာယုံလေးမှာတစိတ်တည်းနေတယ်ပြိဒါယတအာယုံနဲ့တစိတ်တည်းနေရပါဝိဝေကလည်းစိတ်တဝိဝေကစိတ်မှာအပေါင်းသင်းနေကင်းသွားတာကိုစိတ်တဝိဝေကလူမှာအပေါင်းသင်းနေကင်းသွားတာကိုကာယဝိဝေကစိတ်တယပြိဒါယဒါအလွန်ချမ်းသာမကြင်တော့တရားထက်တရားရသိပ်ပြင်းပြီးတော့လူမျောတတ်တယ်ဗျာအဲ့ဒါဝိဝေကဒုက္ခနှစ်ပါးလုံးကမနေ့ကောတည်းလောက်ဆွဆပြီးတောက်ထက်ဝင်သွားသစ်ပင်ရင်နတ်တ်သင်္ကန်းလေးခင်းတပါးတဲ့အဲ့ဒီမှာထိုင်ပြီးတော့ဖလသမပဝင်စားနေတာဖလသမပဆိုတာကဘာလဲဆိုရင်ဒူရုံနဲ့နားလည်လည်အောင်ပြောရမြင်သိစိတ်ကြံသိစိတ်အစရှိတဲ့ဖြစ်ရောဖြစ်စဉ်စိတ်တွေမဖြစ်စေနဲ့အဲ့ဒါတွေကိုရပ်ထားအရဟတဘုစိတ်တလုံးနဲ့ဖြစ်ရမယ်အရဟတဘုစိတ်ကိုလေပဲနိဗ္ဗာန်ပေါ်မှာပဲထားမယ်ဒါပဲအရဟတဘုစိတ်ကိုပရိသတ်ရဲ့ဘယ်ပေါ်တင်ထားအာယုကလေပဲနိဗ္ဗာန်အာယုတစ်ခုတည်းစိတ်ကလည်းပဲအရဟတဘုစိတ်တစ်ခုတည်းတစ်စိတ်တည်းအာယုနဲ့နေတာကိုဘာခေါ်စိတ်တဝိဝေကသိချမ်းသာနိဗ္ဗာန်မှာတတိနှစ်ပါးရှိတယ်ဗန္တိလက္ခဏာနိဗ္ဗာန်အိစုတိရတ္တံနိဗ္ဗာန်နိဗ္ဗာန်သည်တတိလက္ခဏာငြိမ်းချမ်းတဲ့လက္ခဏာရှိတယ်ပြိဿယနိဗ္ဗာန်ကဘာလက္ခဏာငြိမ်းချမ်းတယ်အဲ့ဒီကိုကြည့်၍နေတာနာတကအိစုတိရတ္တံနဲ့မယွေရှာပဲနဲ့တီးငြိမ်းအရာသာရှိတယ်မရွေမရှာပါဖြစ်တဲ့ငိမ့်နာရဲ့ငိမ့်နာလွယ်တယ်နော်ပတ်လိုက်ပါတယ်ပါတယ်
ည်ငြိငြိနေတဲ့၄ဘာပေါ်မှာအရဟတဘောစိတ်ကိုတင်ထအဲ့ဒီစိတ်ကိုသမာဓိနဲ့ထိန်ပြီးတော့ထောရတဘောစိတ်နဲ့ရှင်တဲ့ဝေဒနာကနိဗ္ဗာန်ရဲ့ငြိမ့်သောငြိမ့်သောအရသာကိုခံစားပြီးတော့နေနေတာအဲ့ဒါကိုပဲနိဗ္ဗူတိအရသာခံစားတယ်ဒီလိုပြောကြတယ်ယဟန္တာမကြီးညာနာကြီးညီကြဘယ်တော့ပြိသက်ကတော့ဘယ်လိုလုပ်ခံစားလဲဒါဒီပဲကျင်ပွင့်ပြီးတော့ဟလာတဏ္ဍထောင်မဲ့ရုပ်တွေကိုကြည့်မယ်အဲ့လိုအဲ့ဒါကဘာလဲဆိုကာမအရသာခေါ်ယန္တမကြီးတွေကြတော့အာယုဏ်၅ပါးတိတ်အာယုဏ်၅ပါးပေါ်မှာဖြစ်တဲ့စိတ်၅မျိုးလည်းပဲတိတ်အရတ္တဘောစိတ်နဲ့ဗာနဲ့လေနိဗ္ဗာန်နဲ့အဲ့ဒီနိဗ္ဗာန်ရဲ့တန်တိအယတာနဲ့အိသုတိအယတာကိုဝေဒနာနဲ့ခံစားပြီးတော့အချိန်လေးသတ်မှတ်လို့ရတယ်မနေ့ကောနာယီကနေညကောနာယီပေါ့တော့သမောလေးရှင်၂ရက်ဘသမောသုံးရက်ပေါ့ခုနှစ်ရက်အများဆုံးခံစားနိုင်ခုနှစ်ရက်တည်းပို့ပြီးတော့မလုပ်ကြဘူး။ဘာကြောင့်လဲဓမေအသက်ခုနှစ်ရက်ဆိုတာရှိတယ်။အဲ့တော့ဗြဟ္မမဘဝင်စားပြီးတော့နိဗ္ဗာန်ရတာခံစားပြီးတော့ကြီးတဲ့နေနေတာညရှင်းနိုင်ရင်ရှင်းနိုင်ရင်ဝဲလောက်အရောက်တော့အုပ်တဲ့လင်းငနေဆိုအရောက်နေရောက်အရာနဲ့လင်းလာပြီဆိုရင်ပရိသတ်ရဲ့သတိထားအဲ့ဒါဘသူလာလဲဆိုမာနလာပြီတဲ့ပြောပါလာလဲမာနပါဗျာမာနကတော့တဲ့ရောင်နေလွတ်ပြီးတော့ရှောက်ကြည့်ဟာဟိုသိပ္ပံဒီသိပ္ပံသိပ္ပံရင်သိပ္ပံရင်နေပါမနေဘူးယဟနာယောက်ျားတွေယဟနာမတွေဘဝင်စားဘဝင်စားပြီးတော့ဈာန်ဉာဏ်သာသာဝိဝေကနဲ့နေနေကြတာအဲ့ဒါရှောင်းရှောင်းကြည်ကြည်ပြီးတော့လာတာစိန်သေးဒီအနာရောက်တော့မာနကမခွာနိုင်မင်းနဲ့နောက်ကကြည်လိုက်အာတော်တော်တက်ရက်တဲ့မိမပဲရှေးကကြည်လိုက်ဩတော်တော်တော့နေ့သက်ဆရာကောင်းတဲ့အမျိုးသမီးပဲဘယ်လိုကြောင့်ဒီရွယ်ကြီးကောင်းတော့အောင်ရိပ်ပြီးတော့အဝတ်ကျန်းကြီးတွေသစ်ခေါဆိုးကြီးတွေဝဲလို့နှခမ်းမရှိတဲ့ခွန်မမကြီးတွေဂိုင်းလို့ဟိုအိန္ဒိယလက်တောင်းစားပါစည်းစိမ်များရှိလို့ပါလိမ့်မလဲဧကန္တလူလောကမှာသူတို့လိုချင်တဲ့ယောက်ျားမရလို့တော့တယ်လားမိုင်းနေတာလားမာနတွေးတွေးတာနော်ရိဒရဲ့ဒီလိုသံဃာတော်တွေနဲ့ဒီလက်ချင်းတွေကြည့်ကြည့်ပြီးအဲ့လိုရှောက်မတွေးနဲ့ဘောင်းနေအဲ့လိုတွေးလားအဲ့လိုတွေးရင်ဘာတွေးခေါ်မာနတွေးခင်ဗျားတို့သွားမလို့နော်မာနကအဲ့ဒါတွေးပြီးတော့အရဟံတပုဂ္ဂိုလ်ဟုတ်လားမဟုတ်လားဆိုတာကိုစမ်းမလို့ဘာဟုတ်မဟုတ်စမ်းမလို့ဘာမလို့ပြောယဟန္တာဟုတ်မဟုတ်စမ်းမလို့ပပိမသဇိရတေရေဘိက္ခုနိဘယံသပိတတလောမဟန္တနာဥပါတိဒုက္ခမောသမာဓိမသဝိတုကမောဣမံပညာအပုစီအရာဂောဒုက္ကမပပိမယုံမသောသောမာရောမနတိဝဇိရတေရေမိကုနေဝဇိရတေရေမိကုနေကောဘယံဥပ္ပတိတုကာမောထိလန့်ခြင်းကိုဖြစ်စေလိုတဲ့ပရိသတ်ရေဘာဖြစ်စေခြင်းနဲ့ဘမလိုပြောတော့၆လန့်နာတဲ့ချင်းချုပ်တာလောမဟန္တနာဥပ္ပတိတုကမောจิตသိမွေခြင်းတပြင်းမြင့်ထသွားစေခြင်းနဲ့จิตသိနေထသွားစေခြင်းနဲ့တုံ့လုံသွားစေခြင်းနဲ့ထိမ့်လန့်သွားစေခြင်းနဲ့ပို့ဆိုးတာကသမာဓိမသဝိတုကမောသမာဓိပြတ်သွားစေခြင်းနဲ့မနရဲ့ရွယ်ချက်တွေကပြိဿယတော်တော်ရိုးရိုးပါမကောင်းဘူးအဲ့လိုမကောင်းတဲ့ရွေချက်တွေနဲ့နရွဲ့နာကပ်ပြီးတော့ခုနကမေကောင်းကိုထောက်တာပါဗျာ။ကေနာယံပကတောသတ္တကုဝသတ္တသကာရကောကုဝသတ္တသမုပ္ပန္နောကုဝသတ္တနိရောဇတိအယောရှိမဝဇိရာအယံသတ္တဟောဒီသတ္တဝါတွေကိုကေနအမေပုဂ္ဂိုလ်သည်ပကတောပြုလုပ်သသနိအာရိလူသားတွေကိုယောတ္တိ
Biamari go your dresan we go your Badu Bulo Pansin Tadale. Go on that other gara go that door go Bulo, do Pansin, do Habadu Yale. Go on that other book and know that door by Jump Shinjadale. Go on that Donido Zedi, that door by Jump Yazi Jadale. Begonga Nale Bida, that Dwari go Badu Panzendale, that Dwari Bajam Kitale, that Dwari Bajam Yesi Dale. Negu we met Chongle, not Dongu Beshiva, no? That Dwari go Badu Panzendale, that Dwari Bajam Kitale, Bajam Pietale. Ridaji Badu Mele, you were yet gong on at the Diana Jello, Mira Lars. And now she people made a megola. Era Miogo, Breda Giga, Api Kondala, Amabi Gomula. Era so Natal Gila. Ewa Ida Papi Mayumas of the Maro Manda Gidi. They not in a bigone, they not in a bigone, or Ima Bina, Imego. About Sidi Loyene. ดีใจบารุคอมโลปินนี่แหละมะล่ะเออดีแหละตะดีหลุไล่เองแกก็บารุคอมโลเว้ยมะล่ะบารุก็ยังบาผิดตัวมานะอปองเต็นนี่ผิดก็มาบ่มานะก็ยานะมายีโกยูทัวซีเนี่ยนอกเช็บไปมั้ยเจ้าแลเอาลงนี่ดิเทนแลเอาลงนี่ดิมะดอมมะเลยอมีโกนี่มีนี่ดิเอรากะบุญนี่ก็ตะดี ဆိုတော့ခင်ဗျားတို့ဘာလဲအာရုဘာဘုရားဆိုတော့ခင်ဗျားတို့အကုန်လုံးဘာဖြစ်သွားမန္နအပေါင်းသင်းတွေဖြစ်ကုန်ပဲဟမ်ဒါမျိုးသာတို့ခေါ်လို့တော်ပါမတော်ရင်မခေါ်နဲ့ဘုရားဗဇပြင်ဒီကတတိလေးလောက်တော့မင်းညာတော့သူတို့ဗဇကလေးပြင်ချက်လက်အုပ်တော်ချီးသေးတယ်အဲ့ဒါစေမောကပြောတိုင်းအလိုင်းသိလိုက်လုပ်တဲ့အကြည့်ကြီးကဂုတိပါ ก็เสียงนี้บอกว่าบุญนี้ก็ตรีบ่ฮู้ตะยกโกตรีหลุดออกแล้วเราบ่เป็ดอ๋อมาพี่พะยาไว้พี่รออาพี่แม่หมดล่ะเอ้อไอ้เรื่องจิตหลุดเอ้อดีเนี่ยมาเดี๋ยวบุญนี้เลยเป็นตรีมันหลุดก่อนตรีหลุดเองเลยมาตารุขอหลุดโตละบ่โตละซึ้งซะเนาะอุมาบรรดาสารีวัตถุขอเลยดีใต้แม่บุญนี้โตคณะๆจ้า ราชาดีราคลีเนี่ยตีเลยยอกจ้าตีเลยอเมตีเลยเปตีเลยมองเลตีเลยข้ามาปะทมัยน้องไม่ใช่กูโกดงนั้นน่ะอยู่มาอีผิดแต่หมดล่ะอุมาดันดีบยังบดามะชังตาอ๋อตั้วชาพันอยู่ยูนันจะลีกงดอตรีสุตารุขอจ๋าบ่หมดล่ะอกอยู่ผิดมั้ยล่ะเออเดกะเดกะตะบาดีก็สรเอาไปอกแม่มาตัวเนาะ อมรันดีปยังมัตตมะชังตาอองตัจฉะพังอยู่ยูนันจะลิกงดอตะดีสตารุวะพะยาอายุอาปีราอกโลยูเมราเนาะจิโลเนาะเสมอก็ออได้เอ้อบารุขอบ่เอ้อล่ะซึ้งซะขอเส้นล่ะบ่ขอเส้นล่ะบ่ขอเส้นบ่ขอ ကိုမနက်ကနောက်ရှက်တဲ့ဇာကားကိုပရိသတ်ကြီးသာတုနဲ့အမပီးနဲ့ဘုန်းကြီးတို့ကလည်းသာတုမချူးတတိဆိုတာအဲ့ဒါဆရာကြီးတွေပြောတယ်ဓမ္မဂရိကကပရိသတ်ကိုသာတုချူးတာတဲ့အမေတို့လားဆရာကြီးတွေပြောတယ်အဲ့တော့မေကောနားလေသွားပြီမန္တန်ရေရွေးကျက်လက်ဖြီးသွားပြီအဲ့တော့မန္တန်ရေမေကောကိုကြားတဲ့အခါ အကယ်၍သာဝစီရာဒေဒီဒီပုတ္တဆေအဖြစ်နဲ့ဆုခဲ့ရပရိသတ်ဤဒါကြောက်စရာမန္တရဲ့မျက်နှာအသွင်ပြင်ကလည်းထိတ်လန့်ပွဲကောင်းသောအသွင်ပြင်ကိုဖန်ဆင်းထားအသံကလည်းပဲအလုံးဆိုးသွမ်းတဲ့ตาရနာပြောပဲလုံးဝမရှိတဲ့အသံကြီးနဲ့နရွေတက်ကပ်ပြီးတော့ဩတယ်အသံကြောင့်လည်းထိတ်လန့်စရာကောင်းတယ်ရုပ်ဆင်းကြောင့်လည်းပဲထိတ်လန့်စရာကောင်း မေကောကလည်းပဲခေလို့ပြောရင် cross question ပေါ့ကန့်လန့်တိုက်တဲ့မေကောဆိုတော့ပုရုဇေလူသားမှန်ဆိုရင်ပရိသတ်ဤဒါစိတ်ပေါက်ပြန်ပြီးတော့ယူသွားလာတဲ့မေကောပဲ
ဒါပေမဲ့ဝစီရာဒေဒီကကျားတာကလည်းပြိသရည်ဒီလိုရှိတယ်သူရဲ့စိတ်ကသောတာကပြောတာမမင်းနဲ့ဘာစိတ်အရတ္တဘုံစိတ်ကိုဘယ်ပေါ်မှာတင်ထားလဲနိဗ္ဗာန်ပေါ်တင်ထားနိဗ္ဗာန်အယုံကလည်းငြိမ့်တယ်ငြိမ့်တယ်အဲ့ဒီပေါ်ရောက်နေတဲ့အရတ္တဘုံစိတ်ကတော့ဘယ်လိုဖြစ်နေလဲငြိမ့်တယ်ငြိမ့်တယ်အဲ့ဒီရဟန္တာဘုရားစိတ်နဲ့ရှင်ပြီးတော့နိဗ္ဗာန်ပေါ်မှာတင်ထားတဲ့စိတ်ကိုထိန်းထားတာကဘာလဲသမာဓိအဲ့ဒီလောကုတ္တရာသမာဓိကိုမာနလူသတ္တဝါတယောက်မပြောနဲ့7,400လောက်ဝိုင်းအော်တောင်ဒီသမာဓိဟာမပြည့်ဘူးသမာဓိကောင်းအမြောက်ဒီခြေပေါင်းများစွာပြည့်လေဒီသမာဓိမပြည့်ဘူးအဲ့တော့မာနရဲ့အတန်ကိုဘယ်လိုလုပ်ကြားမလဲဆိုရင်ပေါ်ဝင်စားနေကြိုက်မှာကြားကိုမကြောက်သူရဲ့ဘလသမဘဝင်စားတဲ့နှောင်းကိုမလဲ9နာရီမှညာ9နာရီလို့သူကဒီလိုသတ်မှတ်ထားတာညာ9နာရီဈေးတော်လူကြီးတိတ်ရင်ကြောက်ပြန်မယ်ဆိုတော့ညာ9နာရီလောက်မှာလူကြီးတိတ်တဲ့အချိန်လောက်မှာသူရဲ့အဋ္ဌိဌာန်ပြည့်လို့ဖြစ်ရောဖြစ်စဉ်စိတ်တွေဖြစ်စေသတည်းရတ်ဘောစိတ်ယက်စီတော့တည်ဖို့ဗျာအဲ့ဒီလိုဖလားသမဘာမှာထားလိုက်တဲ့အချိန်နဲ့မာနအော်ရာနဲ့တိုက်သွားတဲ့အခါကျတော့ဖေယောပြည့်စင်စိတ်မြင့်သိစိတ်ဇတိစိတ်တွေပြန်ပေါ်တဲ့အချိန်မှာမာနအပန်းကိုဘာဖြစ်တာလဲကြားပါဘဝင်စားနေခိုင်းမှာကြားလားကြားဘူးဒီလိုလေးမှတ်တာအဲ့ဒါကြားလဲကြားသွားရစဉ်းစားတယ်ကောနခွာယမနုသောဝအမနုသောဝဒေဝဝမာရောဝဒီသံဃာလူသံလနတ်သံလနဂသံလဂလုံသံလဘလူသံလဘာသာများလဲဆင်ញံတို့ကြည်လဲကြည်လဲရောမာရောခောအယံဘာပိပါဩဒမနရဲ့အသမဲသိသွားသီလသီလရောမေကွန်စင်ញင်ကြီးတော့3ခု who create the world of a being တတ္တလောကကိုဘသူဖန်ဆင်းသလဲဟောဒီတတ္တတွေဘာကြောင့်ဖြစ်ပေါ်လာသလဲတတ္တတွေဘာကြောင့်ပျက်စီးသလဲမေကွန်၄ခုပဲခြုံလိုက်ရင်ပရိသတ်ရဲ့ဘယ်နှမျိုးပဲဖြစ်လဲနှမျိုးအဲ့ဒါက very common questionဒါကဘာလုံးမှာဒါမင်းနေကြတာဘုရားဘာသာရေးအတွက်သာအဲ့ဒါမိတ်ရှင်းခြင်းရှင်းနေမယ်ဘုရားဘာသာလည်းမဟုတ်ခရိယာလည်းမဟုတ်အိစ္ဆာလည်းမဟုတ်ဆိုတဲ့လူတွေကခေါင်းထဲမှာအလွန်ရှုပ်ပေးအဲ့ဒီမေကောင်းဟာအဲခရိယာအိစ္ဆာဟိန္ဒူကိုတဖက်သားကြည်လူသွားပြီဆိုလို့ရှိရင်လည်းပဲသူတို့ကရှင်းတယ်ဩဒါဘုရားသခင်မှန်ဆင်းတာပဲဆိုအဖြေကထွက်သွားခေါင်းမှာမရှုပ်တော့အမေဘာသာမှတိတိကျကျမယုံကြည်သေးတဲ့လူတွေကတော်တော်ကောင်းခဲစရာမေကုန်ခဲ့တာအဲ့ဒါဝစီတာထေရီရဲ့အဖြေလေးကိုနားထောင်ကြည့်လိုက်ဂေနာယပကတောသတ္တောကုဝသတ္တသကရကောဟာရိသတ္တဝရေကိုဘသူပြုလို့ဖန်ဆင်းတယ်လေကုဝသတ္တောသမုပ္ပန္နောကိုယ်ဝသတ္တသမုပ္ပန္နောသတ္တဝါတွေဘာကြောင့်ဖြစ်သလဲကိုယ်ဝသတ္တနိရောဇတိသတ္တဝါတွေဘာကြောင့်ပြည့်သလဲအဲ့တော့ဝစီရာဒီဒီကပြိဿဟောကောက်ပင်ရိပ်လီပုံတနည်းကဆိုတဲ့ဆယ်ဆောင်တဲ့ဇာဥထဲမှာစကားကြီးဆယ်ခွန်းဆိုတာပါတယ်အဲ့ဒါပြောလို့ရှိရင်လေကာရတိတိကျကျပြက်ပြက်သားသားဟိုကောက်ပင်လေးကိုဆောက်ပြီးတော့မလို့လဲလက်ထဲကင်လိုက်လို့ရှိရင်15ပင်ပင်20တဆုပ်ကြီးရတယ်မဟုတ်လားအဲ့ဒီ15ပင်ပင်20လောက်ကိုတပင်ချင်းတပင်ချင်းတစ်စင်နဲ့ဖြတ်သလား15ပင်ပင်20အားလုံးကိုတစ်ချက်ချင်းဖြတ်သလားအဲ့ဒါကောက်ပင်ရေးလီစကားပြောနေဒကာကြီးဆယ်ခွန်းလင်ကဆယ်ဆောင်လေးပါတယ်ပြန်ပါသောတာရ15ပင်ပင်20ကောက်ပင်တပင်းစီတပင်းစီကိုတစင်နဲ့မပြတ်ပဲနဲ့အစုံလုံးကိုတစ်ချက်တည်းပြတ်တာအပင်ပင်နဲ့ပင်ကင်တာအကုန်လုံးပြတ်တယ်မို့လားအဲ့ဒါဒီမှာမိကောင်က3ခုဖြစ်ဖြစ်4ခုဖြစ်ဖြစ်5ခုဖြစ်ဖြစ်
တစ်ချက်တည်းဖြေတာနဲ့ဘာဖြစ်လဲအကုန်လုံးပြီးသွားတယ်အဲ့ဒါကပယေလေးစကားပြောနေခေါ်တယ်ဒကာကြီးဆေကောလင်္ကာဆိုတဲ့ဇာပိုက်ဒီဘာကြဗမာရှေးအောင်စကားတွေအဲ့တော့ဝစီတာဒေရီရဲ့ပြေကိုနားထောင်ရအောင်ကေနုသတ္တောတိပိစိတိမာရာဒိဋ္ဌိကတံနုတိဘာဝိမယုမသောသမာရဟေမယုတောသိသိကိဉ္အပေယဝတ္ထုကိုသတ္တောတိသတ္တဝါဟူ၏ပိစိတိယုံကြည်လက်ခံဘာဝိသနိဟေမာနသိသိသတ္တဝါသတ္တဝါလို့ပြောနေတယ်ဘာကိုသတ္တဝါလို့သင်ယူဆထားတယ်လဲမိရဲ့ဘေကောကသတ္တဝါတွေကိုဘသူပန်းစင်းလဲသတ္တဝါတွေဘာကြောင့်ဖြစ်လဲဘာကြောင့်ပြည့်စည်လဲဒီလိုမဟုတ်လားပန်းစင်းသူရဲ့ပြည့်ခြင်းနဲ့ပြည့်ခြင်းရဲ့လွန်မေးတယ်နော်အဲ့တော့ပြေကဘာလဲလဲမင်းသတ္တဝါပြောနေတဲ့စကားဘာကိုသတ္တဝါဆိုလိုတယ်အဲ့ဒါအမြစ်ကနေခိုင်းဖြတ်ရတာသတ္တဝါတွေကိုပြုလို့သူဖန်ဆင်းသူကိုပြောကိုမပြောဘူးသတ္တဝါတွေရဲ့ဖြည့်ခြင်းနဲ့ပြည့်ခြင်းကိုပြောကိုမပြောဘူးမင်းသတ္တဝါပြောနေတယ်သတ္တဝါဆိုတာဘာလဲကွာပြန်စဉ်းစားစမ်းဆိုတော့အဲ့ဒါ15ပင်အပင်နဲ့ဆယ်ကင်ထားတဲ့ကောက်ပင်တစ်ချက်တည်းဖြတ်အဲ့ဒီမင်းကောင်းကို6ချင်းဖြင့်ပရိသတ်ကြီးဘယ်လိုသိဖို့လဲကြိုပြီးတော့မှတ်ထားလိုက်သတ္တဝါရှိကိုမရှိဘူးဆိုတဲ့အဖြေကိုပြောနေတာဘာပြောလဲသတ္တဝါရှိကိုမရှိဘူးဆိုတဲ့အတွက်ကြောင့်သတ္တဝါကိုဖန်ဆင်းတဲ့ပုဂ္ဂိုလ်ဘယ်လိုလဲမိကောင်းကလိုသေးလားသတ္တဝါဘာကြောင့်ဖြစ်တယ်လဲဘာကြောင့်ပြည့်တယ်လဲဓာရီကမေးဖို့လိုသေးလားသတ္တဝါရှိကိုမရှိဘူးလဲဆိုရောဟိုမိကောင်းသုံးခုကဘယ်ကဖြစ်သွားခေနာယပကတောသတ္တံသတ္တဝါတွေကဘယ်သူလုံးတယ်လဲကောဝသတ္တသကာရကောသတ္တဝါတွေကိုပြုလို့သူရဲ့ဘသူများလဲကောဝသတ္တသမုပ္ပန်သောသတ္တဝါတွေဘာကြောင့်ဖြစ်သလဲကောဝသတ္တနိရောဇတိသတ္တဝါတွေဘာကြောင့်ဖြစ်သလဲမန္တယမေကောအရိမစိန်ထေရီရဲ့အပြေကဂိဏုသတ္တတိပစ္စေတိဟေမာနသင်သည်သတ္တဝါသတ္တဝါလို့ပြောနေတယ်အဲ့ဒါဘာကိုသတ္တဝါလို့သင်ဆိုခြင်းတလဲဒေဒီကတတုတေသတ္တဝါရှိတယ်လို့သင်ယူဆရင်အဲ့ဒါမိစ္ဆာဒိဋ္ဌိပဲမဟုတ်ပါလားသတ္တဝါရှိတယ်လို့ယူဆရင်မဖြစ်နိုင်တယ်လဲမိစ္ဆာဒိဋ္ဌိပဲမဟုတ်ပါလားမာရဒိဋ္ဌိကတနုတေသောတာသင်္ကာရပုံစုံယံအယံဤသတ္တဝသတ္တဝဆိုရာဟာသုဒ္ဓသင်္ကာရပုံစုံသင်္ကာရတရားရဲ့အစုအပုံကြီးပဲတဲ့ပရိသတ်ဤသတ္တဝဆိုရာဘာတွေစုပုံနေသလဲသင်္ကာရတို့ရဲ့အစုအပုံကြီးပဲဩစာရေးအလွန်ကောင်းတဲ့ဒီလိုလင်္ကာကဆရာတော်ကြီးတပါးဒေါက်တာဝေပုံလာရာဟုလားပြည်သက်နိုင်ငံပါရီတက်တော်ကနေပြီးတော့ဘီစီရဒကမာလုံးမှာဗုဒ္ဓစကောလာရမန္တမြဗုဒ္ဓဘာသာကိုလေ့လာသူမန္တမြမဖတ်ရင်မဖြစ်တဲ့စာအုပ်တော့သူရေးထားခဲ့ What the Buddha taught အဲဒီစာအုပ်ထဲမှာစလုံးလေးတစ်ခုနော်သိချင်ဖို့ကောင်းသတ္တဝါဆိုတာဟာတကယ်မရှိဘူးတကယ်တော့ဘာပဲရှိသလဲဆိုလို့ရှိရင် beings means a combination of mentalities and materiality သူကဒီလိုလေးရေးရုပ်တရားနာမ်တရားတို့ဤစုပေါင်းနေတာပဲတဲ့ဘာတွေပေါင်းတာယုတ်တရားနဲ့တရားတို့ရဲ့အစုပုံကြီးပဲတဲ့ယုတ်တရားနဲ့တရားတွေအပြာလာဆက်သွဲနေတာပဲတဲ့တတ်တော်ဆိုတာတကယ်မရှိဘူးဒေါက်တာဝေပေါ်လာရဦးလားလေဒီစကားကိုခင်မိအောင်သူကဒီလိုရေးဒီတော့ဝစီတာထေရီရဲ့အဖြေစလုံးလေးကိုပေါင်းတယ်ကယူတာသௌဒ္ဓသင်္ခါရပုံစော
ပရိသတ်ကြီးသုဒ္ဓသင်္ခါရပုံစော။ဘာပြောမလဲ။သုဒ္ဓသင်္ခါရပုံစော။အလုံးစော။သုဒ္ဓသင်္ခါရပုံစော။ညာစော။ဟုတ်ပြီ။သုဒ္ဓသင်္ခါရပုံစောယန္တဟိတသတ္တုပလဘတိအယံသတ္တဝသတ္တဝဆိုရာသုဒ္ဓသင်္ခါရပုံစောသင်္ခါရတရားသက်သက်ပဲစုပုံထားတာဗာရီစုပုံထားတဲ့သင်္ခါရတရားတွေကြည့်စုပုံထားတာဣဒ္ဓယသင်္ခါရတရားတွေရဲ့စုအပုံကြီးတွေမှာသတ္တဝသတ္တဝဆိုရာကိုနဥပါလဘတိမရနိုင်ဘူးသင်္ခါရတို့ရဲ့အစုပုံထဲမှာဘာမရှိဘူးလဲသတ္တဝါမရှိဘူးလို့ဝဇိရတေရိဘိက္ခုနိဝဇိရတေရိဘိက္ခုနိကမာရတပင်ယမမေရဲ့မိဂုံးကိုဗျာကရတိစုံဆိုင်မရှိဟုတ်တဲ့မှန်စွာဖြေချတော်မူခဲ့ပါပေသတည်းဧတေသုဒ္ဓသင်္ကာရပုံစောညာစောကြည့်လိုက်သုဒ္ဓသင်္ကာရပုံစောနေပဲပါရလေသင်္ကာရတရားတို့ရဲ့စုအပုံမဲရှိတယ်တတဝမရှိဘူးသင်္ကာရတရားစုပုံထဲမှာတတဝရှာလို့မရဒါဆိုလို့ရှိရင်ဟောမနမေကုံးကိုမမေ့တဲ့ပြန်ကင်တာတိပါတယ်လေတတဝတွေကိုဘသူဖန်ဆင်းတယ်တတဝါကိုရှိကိုမရှိဘူးဆိုတော့ဖန်ဆင်းသူပရိသတ်ကြီးရှိဖို့လိုသေးလားအဲ့ဒါပေါ့ဗျာနော်တတဝါရှိကိုမရှိတဲ့တွဲကြောင့်တတဝါကိုဖန်ဆင်းတယ်ခရီးတာလိုသေးလားဟုတ်ပရိသတ်ကြီးကောင်းပင်နဲ့ဆယ်ငါးပင်အပင်နဲ့ဆယ်ကြိုင်ပြီးတော့ဒဇင်နဲ့တစ်ချက်တည်းဖြတ်သလိုပြတ်သွားတဲ့အဖြစ်သောတာသင်္ခါရပုံစောယနေ့ဟိတသတ္တုပလဘတိအယံသတ္တဝသတ္တဝဆိုနေတာသောတာသင်္ခါရပုံစောသင်္ခါရတရားရိယစုပုံမြပဲဣဒိုင်းသင်္ခါရတရားရိယစုပုံကြီးထဲမှာသတ္တတိသတ္တဝဆိုတာကိုနာဥမလဘတိမေလိုနီးနေမှာမရနိုင်ဘူးမရှိနိုင်ဘူးရဲ့လို့ဝဇိတာတေရိဘိက္ခုနိဝဇိတာတေရိဘိက္ခုနိကမာရသပညာမမေယမေကောငောပြာကရောတိသောဆိုင်မရှိဟုတ်တဲ့မှန်စွာဖြေကြတော်မူခဲ့ပါပေသတည်းပရိသတ်ရဲ့အိမ်လို့ခေါ်နေတဲ့စလုံးတစ်လုံးပါဠိလိုတော့ဂေဟအိမ်လေးလိုတော့ house ဘာလို့အိမ်ခေါ်အိမ်ဆိုတာဘာလဲလို့မေးလိုက်လို့ရှင်းပရိသတ်သစ်သားရဲ့သံရဲ့အုတ်အင်္ဂရီဒါပဲမဟုတ်လားကျောင်းဆိုရင်နော်သစ်သားရဲ့သံရဲ့အုတ်အင်္ဂရီဒါပဲရုံးဆိုရင်နော်ဒါပဲဒီဆောင်ကျောင်းပြတ်သားနာမည်တွေသာကွဲတာသူရဲ့အထယ်ကူကတော့သစ္စာနဲ့တန်နဲ့အုတ်အင်္ဂရီ။ဟိုကြည်ကြီးကြီးငယ်ဆုံးတဲ့အဆောက်အဦလေးအိမ်သာပဲဆိုအောင်တော့ပရိသတ်ရေဘာနဲ့ဆောက်။သစ္စာနဲ့တန်နဲ့အုတ်အင်္ဂရီနဲ့ဒါပဲမို့လား။ဖယားစီရီတေတွေပဲပြောအောင်တော့ပရိသတ်ရေဒါတွေပဲမို့လား။နာမည်တွေကွာသွားတာကဘာကြောင့်လဲ။ဒီဇိုင်းကြောင့်ပုံစံကြောင့်အပြင်လေနာမည်တွေမျိုးမျိုးထွက်ထွက်သွားတဲ့ကဘာကြောင့်လဲပုံစံမျိုးမျိုးဖြစ်လို့နာမည်ကအမျိုးမျိုးထွက်နော်အဲ့ဒါ different name ပေါ့လေအမည်မျိုးမျိုးကဘာကြောင့်လဲ different design ကြောင့်ဒီပုံဒီ design ဆောက်ရင်ဒါအိမ်ခေါ်မယ်ဟိုလိုဟိုလိုပုံဆောက်လို့ဆိုရင်ဒီဆောင်ကျောင်းခေါ်မယ်အနာပုံစံတစ်မျိုးပြင်ဆောက်လိုက်ရင်အိမ်သာခေါ်မယ်အနောက်တစ်မျိုးဆောက်တော့ဇယခေါ်နာမည်ရတော့အမျိုးမျိုးပဲအထေကူကဘာနဲ့ပါလဲ။အုတ်အင်္ဂရီနဲ့သစ္စာပန်ဒါပဲမဟုတ်လား။အဲ့တော့ဒီဇိုင်းနာဟောဒီဇိုင်းနာဆိုတာကပုံထုတ်တာ
ပါမောင်းသွားတယ်လေဟိုလူကြီးက
le maung da la noa maung da la eh ku ba noa la maung da eh lo mye dan lo le maung ne be pyo na ha lo ma ho lo yi ba maung da le ba lo pyo le maung da ywa le ba le twa ni le hi bon na thong thong ne le ri twa le da lo ma la ta ke ro maung ne lu ga le ku ma maung u ba ku maung era noa go che lo ne do ju ne so ye maung ni ba lie ga ni loka ji ya ba pyo le maung ne no loka ji ga buddha wada loka ji be bodha re tit chai de loka di dai mai ma la di dai ma be buddha wada ga sai ja wala ku bi mo lo de ba ka noa maung ni ra go be ba pyo le maung ke gu ro paridha ji khwa lai do le bo ga lu ti yak di ba go maung ya ra ba le noa go be maung lai cha da bi be khan ya lo twa ma pyo a o lo yi noa maung ne twa pyo tu wa ma le ma ka a ra yo ga buddha wa ra ga yo swe twa di so ro thisa wa ra go le ma khan no wu ya le kha au no ju sa ja noa maung ne hi pyo yin lo ga chai di la အာဒီကောင်ယူပဲမဟုတ်တာပြောတယ်ဖြစ်မှာလဲပေါ့တယ်ပြောမှလက်ခံမှာဟုတ်တော့မဟုတ်ဘူးအဲ့ဒါဗျာသဘောတူမဟုတ်ပဲလက်ခံလိုက်ကြပေါ့အဲ့ဒါကဲနောက်တစ်ချက်နော်ဘာတွေသွားနေသလဲဆိုတော့ဘယ်လိုပြောမလဲလဲတွေသွားတယ်ပဲပြောတယ်ပေါ့လားလဲတွေသွားနေတယ်ဆိုရင်အဲ့ဒီလဲကနွားကိုဖယ်ထားလိုက်အဲ့ဒီလဲမှာတက်တာလေနွားလည်းကောင်ကရဖယ်ထားလေလဲရည်လွတ်လိုက်သွားသေးလားမသွားပါဘူးဗျာဘယ်လုံးမှသွားတတ်တဲ့တတိမရှိတဲ့လဲကိုခင်ဗျားတို့ဘာပြောလဲသွားတယ်လဲသွားတယ်ပြောတယ်ဒါလည်းမဟုတ်တာပြောတာတကယ်သွားတာကဘာလဲနွားကသွားတယ်နွားဆွဲသည်များလဲကလဲရအဲ့ဒီနွားကိုသွားခိုင်းတာကဘာလို့လဲလဲသမားသောဟုလောက်တော့နားလေရသစ္စာလေအတကူနားလေဖို့လုံးမလဲလေသမားရေနွားရေလဲရေဘယ်နှမျိုးလဲစေတန္တနတ္တမဂ္ဂမနန္တံဟောတိဝါယုနောဝါယုနန္တတောနန္တဟောတိကံယတဣန္ဇနာဘာရီမတကကြီးတွေတကမကြီးတွေတရားစကားမှာလမ်းနဲ့သွားတယ်ဆိုတဲ့နေရာလေးမှာအဲ့ဒီလေးတစင်းလို့အ ਨੇ ဆိုသုံးခုတော့ကိုယ်ရင်ဗျာအကုန်လုံးမကြခင်သောတာပန်ဖြစ်ကြဘုရားတို့ကလဲဤမောင်းနေတော့မဖြစ်ဘူးဘာသူသွားတယ်လေလေးသွားတာမဟုတ်ဘူးဘာသွားလဲနွားသွားတာဆိုရလို့ပဲအာရိကနာကိုကြီးတကောလုံးကိုတလှုပ်လှုပ်ဖြစ်စေတာဟာဘာသူလဲလို့မေးရမှတ်တာဝါယောဒာခြေပြားကနေသပင်ပြားလှုပ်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 နဲ့ကြွားလိုက်လှမ်းလိုက်ချလိုက်ကြွားလိုက်လှမ်းလိုက်ချလိုက်နဲ့အဲ့ဒီခြေတော်ကြီးမချပြီးတော့လှမ်းနေတဲ့လှုပ်ရှားမှုသည်ဘာပါလဲဝါယောလေတက်ယုတ်ပရမတ္ထတရားအဲ့ဒီဝါယဒတေကိုလှုပ်ရှားစီတာကကျိန်လုံးကိုင်းတဲ့လေသမားလိုပဲဘာလို့လဲဆိုတော့စိတ်ပရိသတ်လှုပ်ရှားစီတာကဘာလို့လဲသွားခြင်းနဲ့စိတ်ထိုင်ခြင်းနဲ့စိတ်ညခြင်းနဲ့စိတ်စိတ်ကလေသမားဝါယောဂတကနွားစိတ်နဲ့ဝါယောတကသွားဟိလှမ်းဟိဆိုဆိုပြီးတော့စိတ်ကမောင်းလိုက်တဲ့ခါမှာဝါယောတွေကြွလာတော့ဒီခန္ဓာကိုယ်ကြီးတကောလုံးလဲကြီးလိုပဲသွားလေရပြိတ္တရေတရွေ့ရွေ့မသွားဘူးလားဩခန္ဓာကိုယ်ကြီးတကောလုံးကဘာဖြစ်လဲလဲလိုပဲလို့အဲ့ဒါကိုပြိတ္တကြီးမြင်အောင်ကြည့်လိုက်လို့ရှိရင်ဒီထဲမှာဝင်ပြီးတော့မောင်းပေးတဲ့လဲမောင်းပေးတဲ့လဲသမားလို့နော်ဂေါဘုရားသခင်ကဘာဝင်လုပ်ပေးသေးလဲဩစိန်တေရီကိုမန္တကမင်းနေတာကကော့ဘုရားသခင်ဘယ်နေရာကနေဘာဝင်လို့တလဲဆိုတာကိုမေးတာမဟုတ်လားသူလုံကသူကိစ္စသူနေရာဒီထဲမှာဘာမှရှိအဲ့ဒါနားလေရင်ဒါအနတ္တဟုတ်လားသွားလို့ရက်လို့ထိုင်နေလို့အိတ်လို့အေးအိတ်ကြပါသွာ
lo ya lo thai ni lo ai lo sai hu di pai dai twa chin na ya chin na thai chin na ai chin na ba le sai a ra le da ma twa lo ya lo thai ni lo ai lo sai hu di sai chang phi tho da wa yo na no ko we pi wa yo pi tho yau de bo yau tho twa bi ji ပုဂ္ဂိုလ်မသွာငါမသွာယုတ်သွာဉာဏ်ဖြင့်ကြည်ဟုတ်လားပါပိမယုမသောမရဟိမယုအင်္ဂသံဘာရဝေယောဆက်ပြီးအသီးသီးတော်ဖွဲ့စီပေါင်းဆောင်ဆောက်ကုန်ကြောင်းလဲဆိုတဲ့ရာဝတ္ထုကိုင်းနည်းနည်းလေးစိတ်လိုက်အောင်နော်ဟိုဘက်ကလဲသမားနဲ့နွားကိုခဏတန်းလိုက်လဲကိုနည်းနည်းစိတ်လဲရှေ့ခေါ်ကားတော့ဗါတယ်လေယထာတပရိသတ်လဲဆိုတော့ဘာကိုခေါ်လဲကကြည့်အဝိုင်းကြီးနှစ်ခုကင်မင်းပဲဒါလဲလားဗါတယ်လားဘိတ်ပြတော့သူလဲမဟုတ်တော့အဲ့ဒီဝိုင်းကြီးနှစ်ခုကန်းနဲ့ထိုးထားတဲ့သစ္စာတော်ကြီးအလဲကောင်းမှာအဲ့ဒါလဲလားဆိုတော့ဘာပြောချင်ဝေယောပြောပါဘုရားဘောတင်လာတဲ့တုံးကြီးတွေတုံးရှိသေးတယ်အဲ့ဒါဘာခေါ်မလဲစင်တုံးခင်ဗျားတို့ကလည်းစင်တုံးခေါ်အဲ့ဒီစင်တုံးနဲ့အောက်ကဝေယောနဲ့အမခွတ်ပြီးတော့ညှက်ထားတဲ့ဟုတ်လားတို့တို့ချောင်းတစ်ဖက်နှစ်ချောင်းစီခွတ်ကြတဲ့ဝဲဒီမမရအောင်ဘာခေါ်လဲဝဲဆွဲဟုတ်လားပြီးတော့မှအပေါ်မှာမှမပြည့်လဲအိမ်လေးတင်တယ်ဘာလဲလဲကဲဘယ်ဟိုဘက်ဒီဘက်ကြွတ်ထွက်သွားမှဆိုလို့ဆိုပြီးတော့ဝင်ရောဟိုဘက်ကနေဒီဘက်နဲ့ဒုက္ခလေးဒီကန့်လန့်လေးတွေလောက်ထားသေးတယ်ဘာလဲလဲနစာဝင်ရောဘာမှတက္ကရာရဲ့အဲကန့်လန့်ကြီးတင်ပြီးတော့ရှင်းမှာဒုနှောင်းသွားပူထားတယ်အချောင်းကြီးနှောင်းအဲ့ဒါဘာလဲလဲလဲတန်အဲ့ဒီအချောင်းနှောင်းပူတဲ့နေရာမှာဘုံမကန့်လန့်ဒီကြောင်းထပ်တင်ပြီးတော့ဂျိုးတွေနဲ့ရှိရသေးတဲ့ဒီရီတွေနဲ့အဲ့ဒီကန္နနိုင်ကြီးကဘောနွားပခုံးပေါ်မှာတင်းတာပါတယ်လေတဘောအဲ့သုံးကိုဆုံးနေတယ်မှာခြေတဲ့ကျိုးကပါတယ်လေအဲ့ဒါမပြောဘူးချန်တန်းပြောဘုန်းကြီးလက်သမားတော့မဟုတ်ဘူးဒါပေမဲ့လီလာနော်အဲ့ဒါလဲရတဲ့တောင်မှဘာတွေမှမသိဘူးဆိုလို့ချင်းခန္ဓာကိုယ်မှာယုံ28ပါစိတ်89ပါစေတသိက်50တပါဘယ်လိုလုပ်သိအဲ့ဒါအိမ်တလုံးပဲလို့ဖြည့်ကြည့်မလဲ။ငါအိမ်ဆိုတဲ့မတ်တင်ညာပြောက်သွားအိမ်ကိုဖြည့်ကြည့်ရမှာမို့လား။ငါလဲဆိုတဲ့မတ်တင်ညာပြောင်းလဲကိုဖြည့်ကြည့်ရမှာမို့လား။အဲ့ဒါလည်းပဲငါဆိုတဲ့ဒီအတ္တပြောက်သွားအောင်ခန္ဓာကိုယ်ကိုလည်းပဲမဖြစ်လေ။ဖြိုးကြည့်ရမှာဖြည့်ကြည့်ရမှာ။အဲ့လိုမဖြည့်တတ်ဘူးမဖြိုးတတ်ဘူးဆိုရင်ပုံစံမပြည့်သေးသမျှငါမပြောက်ရင်ငါဥစ္စာဆိုရလေနောက်ကပြောင်းမှာမဟုတ်ဘူး။ရဲ့ပရိသတ်ကြီးဒီလိုဖြစ်မယ်နော်ကဲလဲတဲ့ကိုကဘုန်းကြီးဖြစ်တာမင်းတို့ရသွားပြီကောင်းတယ်အဲ့တော့တော့ရသွားပြီလဲနေသွားကြည့်ကြအောင်နောက်နေ့ကဒီနေရာနဲ့ပြန်ဟောလဲတဲ့လုံးရဲ့ပစ္စည်းဝတ္ထုတွေကိုဘယ်နှခုမှမသိရင်ဘိန်းတစ်ဘိန်းမှမင်းတို့ပါလဲကြည့်ကြအောင်လေဘေးခုနကပြောတာတဲ့ဝိုင်းကြီးမှာအပေါ်ဆုံးကဘာရှိလဲ။တန်ခွေရှိတယ်။တန်ခွေရဲ့အတွင်းမှာဘာရှိလဲ။အဲတကူရှိတယ်သေသာဝိုင်းကြီး။အဲ့ဒီတကူနဲ့ဟိုပန်းောင်းနဲ့လှမ်းလှမ်းပြီးတော့ထောက်ထားတဲ့သေသာထောက်တည်။နော်အဲ့ဒါတွေကိုပမာလိုပဲခေါ်တဲ့ dog အင်္ဂလိပ်လို spoke tiny ။ကဲဒီ dog ဘယ်နှချောင်းတက်လဲပြောပေါင်းနေရလဲ။ဘာပြီ။ပါပြီလဲသာရှိနေလဲသမားတော့ကိုလေးကြောင့်ကိုမသိဘူးဒါ14ကျောင်းရှိတယ်နော်တချို့အရာ18ကျောင်းတက်တယ်ဗကညာဦးတို့ပုပ်ပါတို့မြင်းညာတို့ကျတော့24ကျောင်းရှိတယ်အဲ့လိုရှိတယ်တောင်းတရစူဝေးရသေသာရုပ်ကြီးပါခေါ်တယ်ပဒောင်းခေါ်တယ်အဲ့ဒီပဒောင်းရဲ့ဟိုဘက်ဒီဘက်ဒီကနေပေါင်းတော့မှဆိုလို့ရိုက်ထိတာတော့တန်ကွင်းနေနှကွင်းကြီးတယ်ပါတယ်စိတ်မျက်လုံးတယ်ကဲ level တစ်ပိတ်မှာပဲပစ္စည်းပဲနှမျိုးပေါင်းပါပြီဘယ်နှမျိုးမှမဟုတ်အဲ့ဒါလဲကိုဖြည့်ကြည့်အဲ့လိုဖြတ်တတ်ရင်လဲပြောက်တယ်မဟုတ်လား
တတ္တဝါဆိုတာကိုလည်းပဲရုပ်ပဲနှပုံပုံမလဲ28ပုံစိတ်ပဲနှပုံပုံမလဲ89ပုံစေတသိက်ပဲနှမျိုးလဲ52မျိုးအဲ့လိုအစိတ်သိမှမပုံပိုင်းလို့ရှိရင်တတ္တဝါဆိုတာရှိသေးလားတတ္တဝါမရှိရင်ဒီသတ္တဝါကိုဘယ်သူပါဆိုင်လဲဆိုတော့မိကောင်းကလာဖို့လိုသေးလားတတ္တဝါပြက်သလားဖြစ်သလားဒီမိကောင်းကလိုသေးလားဩအိမ်တစ်လုံးဖြိုချရင်ဘာနဲ့ပါသိရဲ့တန်ရဲ့အုပ်အင်္ဂရရဲ့ဆိုတာလိုပဲတတ္တဝါတကောင်ကိုဖြိုချရင်စိတ်စေတသိက်ရုပ်တတ္တဝါတယောက်ကိုဖြိုချရင်စိတ်စေတသိက်ရုပ်အဲဒီစိတ်စေတသိက်ရုပ်သုံးခုကိုစနစ်တကျပြန်လည်၍တတ်ဆင်တော့မှအာပုံစံမျိုးမျိုးထုတ်တော့မှဒါကတယုတ်ဒါကလာဒါကရင်ကချင်းဒီလိုတွေဖြစ်ကုန်တာမဟုတ်လားအဲဒါကြောင့်အင်္ဂသဗ္ဗရဝေယုစပိအသီသီတို့ဖွဲ့စည်းပေါင်းစုံဆောင်အောင်ကြောင့်ရတ္တိဒီသာတော်လူသောမြတ်စည်းတဲ့ဘောဘောယထာခေါ်အပ်တဲ့နာမပညာသည်ဟောတိယထာထေရှားမသွေဖြစ်ပေါ်၍လာလိမ့်ပြီတကဲ့သို့ဧဝမေဝဧဝတတပမတောယုထုန်ဤသူစွာခန္ဒီသူစေစေရသိယုတ်စောတဲ့ခန္ဓာငါးပါးတို့သည်တန်တေသူထေရှားပေါင်းစုံရှိကုန်လတ်တော်စေစေတသိယသုံးမျိုးသူကိုစနိတကြပေါင်းဆက်မှတာလေဘာဖြစ်သလဲသတ္တတိသတ္တဝါဟုခေါ်ဝပြုဖို့သမုဋ္ဌိမနာမပညာသည်ဟာတိတေရှာမသွေဖြစ်ပါ၍လာခဲ့ပါပေသည်